မင်္ဂလာပါကျွန်တော် Java Suite ကိုဘယ်လိုရေးမလဲပေါ့နော်အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြချင်ပါတယ်အဲ့လိုရှင်းပြမယ်ဆိုကျွန်တော်တို့ဒီ code editor တခုလိုမှာပေါ့နော်ကျွန်တော်တို့ဒီမှာ Firefox တို့ Chrome တို့ဘာတို့ကျွန်တော်အားလုံးထည့်ပြီးသွားပြီပေါ့နော်ပြည့်စုံသွားပြီဆိုတော့ကျွန်တော်တို့ code ရေးရမယ်ဒီ code editor တခုလိုပါတယ်ကျွန်တော်ကတော့အဲ့လို code editor Java Suite နဲ့ပတ်သက်ပြီးတော့ code editor တွေသုံးမယ်ဆိုလို့ရှိရင်တုံးလို့ရနိုင်တာကဒီကျွန်တော် Sublime Text တို့တခြား code editor တွေရှိပါသေးတယ်ကျွန်တော်ကတော့အခုလောဆယ်လက်ရှိမှာဒီ JavaScript အတွက်သုံးလို့အဆင်ပြေတယ်နောက်ပြီးတော့ကျွန်တော်တို့ OS တွေပေါ့နော် OS ဆိုတာကျွန်တော် Windows တို့ Linux တို့နောက်တစ်ခါကျွန်တော်ဒီ Mac တို့အတွက်အားလုံးဒီ Operating System အားလုံးမှာအထောက်ပံ့ပေးတဲ့ကျွန်တော်တို့ဒီ Microsoft ကထုတ်ထားတဲ့ Visual Studio Code ဆိုတာကိုကျွန်တော်အသုံးပြုသွားမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီ Visual Studio Code ကိုကျွန်တော်တို့ဟိုမှာ Google မှာရှာပြီးတော့ install download ချပြီး install လုပ်လို့ရပါတယ်အဲ့တော့အခုလောလောဆယ်ကျွန်တော် Java Suite ရေးมาဖြစ်တဲ့အတွက်ကြောင့်ဒီ Java Suite ဆိုတဲ့ folder တစ်ခုကိုကျွန်တော် desktop ပေါ်မှာရေးထားထည့်ထားပါတယ်အဲ့ဒါကိုကျွန်တော် drag လုပ်ပြီးတော့ကျွန်တော်ဒီ Visual Studio Code ဆိုတဲ့ဟိုမှာထည့်လိုက်မယ်ဆိုလို့ရှိရင်ဒီလိုပုံစံမျိုးနဲ့တွေ့ရပါလိမ့်မယ်အဲ့တော့အဲ့ဒီဒီပထမအဆုံးဒီ welcome screen က welcome screen မှာကျွန်တော်တို့အခုရေးมาက Java Suite support ဖြစ်တဲ့အတွက်ကြောင့်ဘာထပ်ပြီးတော့ထည့်လိုက်မလဲဆိုတော့ဒီမှာရှိတဲ့ဒီမှာ install support for Java Suite ဆိုတဲ့နေရာမှာကျွန်တော်အဲ့ဒါလေးကိုဒီ Java Suite ကို click ခောက်လိုက်ပါမယ်အဲ့ဒါကတော့ကျွန်တော်တို့ရေးတဲ့အခါ code ရေးတဲ့အခါမှာဟိုဒီ Java Suite ကဒီ code editor ကနေတိပြီးတော့ဗောနော်နောက်ကနေပြီးတော့ကောင်းကောင်းထောက်ပံ့ပေးတဲ့အခါကျွန်တော်ရေးရတဲ့အခါမှာလည်းပို့ပြီးတော့အဆင်ပြေတယ်လွယ်ကူတာဗောအဲ့ဒီအတွက်ကြောင့်ကျွန်တော်ဒီ Java Suite ကို click ခောက်လိုက်မယ်ဆိုလို့ရှင်ဒီမှာ तू က installation လုပ်မလားလို့မေးမယ်ကျွန်တော် install လုပ်လိုက်ပါမယ်အဲ့လို install လုပ်ပြီးသွားပြီဆိုလို့ရှင်ဒီ Java Suite နဲ့ပတ်သက်တဲ့အပြင်ကိုတခြားဟာထပ်ပြီးတော့ install လုပ်စရာလေးတွေရှိပါသေးတယ်အဲ့ဒါကတော့ကျွန်တော်တို့အဲ့ဒါမျိုးအတွက်ကျွန်တော်ဒီမှာဒါက explorer ရှိပါတယ်အဲ့နောက်ပြီးတော့ဒီ out ဘက်မှာ extension တွေနဲ့ပတ်သက်ပြီးတော့ထည့်လို့ရတဲ့ဟာရှိပါတယ်အဲ့ဒီကိုတစ်ချက်သွားလိုက်ပါသွားပြီးတော့ကျွန်တော်တို့ထပ်ပြီးတော့ထည့်စရာလေးတွေရှိပါတယ်အဲ့ဒီထပ်ပြီးထည့်စရာရှိတဲ့ဟာကဒီမှာကျွန်တော်ဒီ recommendation အနေနဲ့လည်းရှာလို့ရတယ်နောက်တစ်ခုကကျတော့ဒီကနေပြီးတော့ဒီ type လုပ်ပြီးတော့ရှာရင်လည်းရပါတယ်အဲကျွန်တော်ကအဲ့ဒီမှာ recommendation အနေနဲ့ဒီမှာဒီ beautify လို့ပါတော့အဲ့လိုမျိုးတွေထည့်မယ်ဆိုလို့ရှိရင်ဒါလေးတွေထည့်ထားတာဒီဟာတစ်ခုလည်းထည့်လိုက်ပါနောက်တစ်ခါကျဒီကောင်ကလည်း install လုပ်ပြီးတော့ထည့်လိုက်ပါအဓိကတော့ဒီဟာတွေအားလုံးကဒါ internet ကနေချိန်ပြီးတော့ download ချတာဖြစ်တဲ့အတွက်ကြောင့် internet တော့ချိန်ထားဖို့လိုပါလိမ့်မယ်အဲ့တော့နောက်တစ်ခုကကျွန်တော်တို့ဒီ HTML CSS support တွေကိုကျွန်တော်ထပ်ပြီးတော့ထည့်ဖို့လိုပါသေးတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ HTML snippet ဆိုတာရှိတယ်နောက်တော့ HTML CSS support ဆိုတာရှိတယ်အဲ့ဒီနှစ်ခုစလုံးကိုကျွန်တော် install လုပ်လိုက်ပါနောက်တော့ CSS support okay အဲ့ဒီနှစ်ခုကိုကျွန်တော် install လုပ်လိုက်ပါအဲလုတ်ပြီးသွားပြီဆိုတော့ဒီလောက်ဆိုရင်တော့ကျွန်တော် Java Suite ကိုကောင်းကောင်းရေးလို့ရသွားပါပြီအဲ့တော့ကျွန်တော်ဒီ Explorer ဘက်ကိုပြန်သွားပြီးတော့ဒီ Java Suite folder ထဲမှာကျွန်တော်ဒီကောင်ကိုဒီ folder ကို click ခောက်ပြီးတော့ဖွင့်ထားပြီးတော့ဒီထဲထဲမှာကျွန်တော်ဒီလို click ခောက်လိုက်မယ်ခောက်လိုက်တဲ့အခါမှာပထမအဆုံးထည့်ရမယ့် file က index.html ပေါ့အဲဒါကတော့ထုံးစံနဲ့ index.html ထည့်မယ်နောက်ထပ်ကျွန်တော်တို့ရေးမယ့် Java Suite file အတွက်ဒီမှာဒီကောင် plus sign လေးကိုနှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော် js ဆိုတဲ့ folder တစ်ခုထည့်မယ်အဲ့တော့ ids ဆိုတဲ့ folder ထဲမှာကျွန်တော်တို့ရေးမဲ့ script ပေါ့နော်ကျွန်တော်နာမည်ပေးထားတော့ scipd-script.js ဆိုပြီးပေးပါမယ် java suite ရဲ့ extension က js ပါjs ဆိုတော့ကျွန်တော်တို့ဒီ java suite တွေကိုဒီ built-in ဒီထဲထဲမှာပဲ embedded လုပ်ပြီးလဲရေးလို့ index ဒီကျွန်တော် html ထဲမှာလဲ embedded လုပ်ပြီးတော့ရေးလို့ရပါတယ်ဒါပေမဲ့ကျွန်တော်ကတော့တီးတန့်ခွဲခြားပြီးရေးတာပို့ပြီးတော့သဘောကျပါတယ်အဲ့တော့ဒီ index ကိုသွားပြီးတော့ index မှာကျွန်တော်တို့ဒီမှာ html file ဆိုပြီးတော့ရေးလိုက်ပြီးတော့ tab ကုန်လိုက်မယ်ဆိုလို့ရှိရင်ဒါ HTML template တခုကိုကျွန်တော်တို့တွေ့ရပါလိမ့်မယ်။အဲ့ဒီမှာ HTML ခုနကကျွန်တော် HTML snippet တွေထည့်လိုက်တယ်ဆိုတာကအဲ့ဒီအတွက်ပါ။ဒီ HTML ခုနကကျွန်တော်ထည့်လိုက်တဲ့ဒီ snippet တွေကအဲ့ဒီအတွက်ကိုရည်ရွယ်ပါတယ်။ဒီမှာဒီကနေပြီးတော့ auto complete အနေနဲ့သွားလို့ရအောင်ပါ။အဲ့တော့အဲ့လိုမျိုးထည့်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီထည့်တဲ့မှာဒီကောင်ကိုကျွန်တော် link ချိန်လို့ရပါပြီ။ link sorry script src ဆိုပြီးတော့ tag ခုန်လိုက်မယ်ဆိုရင်ကျွန်တော် js ထဲက scipd-script.switch.js ကိုကျွန်တော်ချိတ်ဆက်လိုက်လို့ရပါပြီအဲ့ဒါတော့ဒီ java switch ကဒီ js ဆိုတဲ့ folder ထဲမှာရှိပါတယ်အဲ့တော့ js ဆိုတဲ့ folder ထဲမှာရှိတယ်အဲ့တော့ i switch ကိုကျွန်တော်လှမ်းပြီးချိတ်လိုက်တယ်အဲ့ချိတ်ပြီးတော့ java switch ကတော့ကျွန်တော်ဒီဘက်ချမ်းမှာရေးပါမယ်အရေးတဲ့အခါမှာဒီ code editor ကနောက်ထပ်ထူးခြားတဲ့ချက်တစ်ခုရှိတာကဘာလို့လို့ရလဲဆိုတော့ကျွန်တော်ဥပမာဒီမှာတခုရေးတယ်ပေါ့ဘာဆိုပြီးတော့ကျွန်တော် name ညီမချင်းအဲ့လိုရေးတယ်ရေးပြီးတော့ဆေးလိုက်မယ်ဆေးလိုက်လို့ရှိရင်ဒီအောက်ဖက်ချမ်းမှာဒီကျွန်တော်တို့ဒီကောင် debugging window ဖွင့်ထားလို့ရတယ်ဗျအဲ့ဒါသူ့ရဲ့ဟိုထူးခြားတဲ့တခုအချက်တခုပေါ့နော်ကျွန်တော်ဒီမှာ output ရှိတယ်နောက်တစ်ခါ problem ဆိုတာရှိတယ်နောက်တစ်ခါအဲ့ဒီ problem ဆိုတာဥမာကျွန်တော်ဒီမှာတခုခုမှားရေးထားတယ်ပေါ့ဥမာဒါမျိုးဖြစ်နေတယ်ကျွန်တော်ဒီကောင်ဆေးလိုက်မယ်ဆိုလို့ရှိရင်အောက်ဖက်မှာဒီ Java ကျွန်တော်တို့ရေးနေတဲ့ဒီကုတ်မှာမှားနေတယ်ဆိုပြီးတော့လာပြတယ်တကယ်တမ်းတော့ပြောရရင်တော့ဒီမှာကိုယ်တိုင်ကောဒီမှာဟိုဒီလို click ဒီနားမှာသွားပြီးတော့ mouse pointer ထောက်ကြည့်လို့ရှိရင်လည်းဒီနားမှာ
ဟိုအဲ့ဒါတက်နေတယ်ဆိုတော့ဟိုကျွန်တော်တို့ဟိုဟာပြပြီးနေတာတွေ့ရပါလိမ့်မယ်အဲ့တော့ဟိုကိုယ်ရည်ရတဲ့အခါမှာကုတ်ရည်တဲ့အခါမှာဟိုအခက်ခဲမရှိအောင်ပေါ့နော်နောက်ကနေပြီးတော့လိုက်ပြီးတော့အကူကြီးဆောင်ရပေးနိုင်တဲ့ဟိုသဘောရှိတာပြည့်ပြည့်စုံစုံလေးလုပ်ပေးထားတာဒီ Virtual Studio ကုတ်ကတော်တော်လေးပြည့်စုံတယ်လို့ကျွန်တော်ယူဆပါတယ်အဲဒါပေမဲ့တခြားဒီကျွန်တော်တို့ကိုပိုင်းအရင်တော့ကိုရီးယားသုံးနေတာ supply test သုံးနေတယ်ဆိုလို့ရှိရင်လည်းအဲ supply test နဲ့လည်းဒီကောင်ကိုအသုံးပြုလို့ရပါတယ်ဒါကတော့ဒါမဲ့ supply test ဆိုတော့ကျွန်တော်တို့အာသူ့ရဲ့ဟိုဘလိုဒီဟို free version ကိုသုံးအောင်ပေါ့နော်အဲ့တော့ဒီနေရာမှာအဲ့လိုမျိုးထူးခြားချက်ကလေးတွေရှိတယ်ဒါဒီမှာအမှားရင်တစ်ခုပါနေလို့ရှိရင်ကျွန်တော်စိတ်လိုက်တဲ့ခါကျရင်ဒီအောက်ဖက်မှာကျွန်တော်ပြဿနာမရှိတော့ဘူးဆိုတော့ကျွန်တော်ရေးရလဲကုတ်ကဟိုစိတ်ဖြစ်တာပေါ့နေမှုဆိုလို့ရှိရင်မြေတန်းဒီနောက်တစ်ခုကဒီဟာလေးတွေပေါ့နော်ကျွန်တော်တို့ကုတ် competition လေးတွေပါလာတာအဲ့ဒါအဲ့ဟာခုနကကျွန်တော် JavaScript support ကိုထည့်လိုက်တဲ့အတွက်ကြောင့်မလို့ဒီကုတ် competition လေးတွေပါလာတာပေါ့နော်ဒါအလက်ကိုအန်ဒီနေမို့ဆိုလို့ရှိရင်အဲ့ဒါတွေမပါဘူးဆိုလို့ရှိရင်အစအဆုံးကိုကပြန်ရိုက်နေအောင်ပေါ့နော်အဲ့လိုရိုက်ဆရာမလို့တော့ဘူးဖြစ်သွားအောင်လို့သွားလို့ရပါတယ်ကျွန်တော်ဒီနားမှာ AR ရတဲ့အလက်လို့ရေးလိုက်တယ်အဲ့ကြလို့ရှိရင်ဒါကုတ်မှန်တယ်ဆိုတာတွေ့ရလိမ့်မယ်အလက်ဆိုပြီးတော့ကျွန်တော် name ဆိုပြီးတော့ကျွန်တော်ဒီလိုရိုက်ထုတ်လိုက်မယ်နော်အဲ့တော့အဲ့လိုရိုက်ထုတ်ပြီးတော့ကျွန်တော်စေမယ်စေပြီးတော့ဒီ index ကို index မှာဒီမှာချိန်ထားပြီးသားဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်တို့ကဒီ browser မှာသွားပြီးတော့ကြည့်ကျင်တယ်ဆိုလို့ရှိရင်ဒါကြည့်လို့ရပါတယ်အဲ browser မှာတော့ကျွန်တော်ဒီမှာဒီကောက်ဒီ folder ထဲမှာဝင် dbt index.html ကို click ခောက်ပြီးတော့ကျွန်တော်ကြည့်မှရမှာပေါ့နော်အဲ့တော့ခုနကကျွန်တော်ဒီ desktop မှာပေါ့နော်ဒီကောက်ကိုကျွန်တော် run ကြည့်လိုက်တဲ့အခါမှာအဲဒီမှာဒီ alert box လေးတခုတက်လာပါလိမ့်မယ်အဲ့ဒါကအဲဒါကတော့ကျွန်တော်တော့ဒီ chrome ကိုအသုံးများတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ javascript ကJavaScript ကရေးတဲ့အခါမှာဒီလို text editor တခုနဲ့လည်းရေးဖို့လိုအပ်တယ်ဒါဒီ text editor တခုပေါ့နော်ဒါပြန်ကူညီပေးတဲ့ environment များတဲ့ဒီ text editor တခုနဲ့လည်းကျွန်တော်တို့ရေးဖို့လိုအပ်တယ်လို့နောက်ပြီးတော့ဒီကျွန်တော်တို့ browser ထဲမှာလည်းဒီ JavaScript တွေကိုကျွန်တော်တို့ run ကြည့်လို့ရပါတယ်အဲ့ဒါတော့ကျွန်တော်တို့ခုနကဖွင့်ထားတဲ့ဒီဟာကိုတစ်ချက် Chrome ကိုတစ်ချက်ပြန်သွားလိုက်ပါမယ်ကျွန်တော်ရေးထားဒီဟာပါကောင်း enter ခောက်လိုက်လို့ရှိရင်ဒီနားမှာ alert box တွေတက်လာတယ်အဲ့ဒါဘယ်လိုလုပ်မလဲဆိုတော့ဒီလွတ်နေတဲ့နေရာမှာပေါ့နော်ဘယ်နေရာမှာဖြစ်ဖြစ် inspect ဆိုပြီးတော့ကျွန်တော်တို့ click ခောက်လိုက်လို့ရှိရင် output မှာဒီလိုပွင့်လာပါလိမ့်မယ်အဲ့ဒီမှာအဓိကဒီ console ဆိုတဲ့နေရာကိုသွားလိုက်ပါသွားပြီးတော့ကျွန်တော်တို့ဥပမာဒီမှာ console.log เนาะ log ဆိုပြီးတော့ကျွန်တော်တို့အဲ့မှာထဲထဲမှာ name ဆိုတဲ့ဟာရှိတယ်ဗျကျွန်တော်အဲ့ဒါကိုရိုက်ထုတ်ကြည့်မယ်ဆိုလို့ရှိရင် name ကမြန်မာ link ဆိုပြီးတွေ့လိမ့်မယ်နောက်ပြီးတော့ကျွန်တော်ဒီနားမှာလည်းထပ်ပြီးတော့ variable ထပ်ပေးလို့ရတယ်ဗျ test ညီမာချင်း hello wallအဲ့ဒါပြီးတော့ cnsrconsole.log ဆိုပြီးတော့ကျွန်တော်တို့ test ကိုရိုက်ထုတ်ကြည့်လို့ရပါတယ်အဲ့လိုရိုက်ထုတ်လို့ရှိရင်ဒီမှာ hello world ဆိုပြီးတွေ့နေပြီအဲ့တော့ဒီ console box ကနေတဲ့တစ်ဆင့်လဲကျွန်တော်ဒီမှာ javascript တွေကို testing လုပ်ပြီး run ကြည့်လို့ရပါတယ်ဒါကဟို javascript environment တခုဒီဆောက်တဲ့ခါမှာဒီကောင်းကိုသုံးမယ်အာကျွန်တော်တို့ virtual studio က free ပေးထားတဲ့ဒီ vs virtual studio code ဆိုတာကိုသုံးမယ်သုံးပြီးတော့ကျန်တဲ့ဒီ browser အနေနဲ့ဆိုလို့ရှိရင် firefox နဲ့အာဒီကျွန်တော်တို့ Firefox နဲ့နောက်တစ်ခါကျတော့ Chrome browser ကိုသုံးပါပါเนาะကျွန်တော်တို့အဲ့လိုမျိုးပုံစံမျိုးနဲ့ဒီ JavaScript ကိုကျွန်တော်တို့အစအနေစပြီးတော့အခြေခံအဆင့်ကိုလေ့လာကြည့်အောင်ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ